1996ခုနှစ်မြန်မာနိုင်ငံတရားစီရင်ဆောင်ဆမ်မနာ199ဥလာရီပါနှင့်နှင့်ပြည်တော်စုမြန်မာနိုင်ငံတော်ပါနှင့်ဤစီရင်ဆောင်အော်ရီဘော့ကိုထက်တန်းရှင်နေဦးအောင်ခိုင်ဦးထက်တန်းရှင်နေတော်ပြည့်ပြည့်ဖြူနှင့်တရားလွတ်တော်ရှင်နေဦးထိန်လင်းဦးရောမီသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်တီဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာပြင်ဆင်မှုတရားရုံးချုပ်တရားသူကြီးဦးကျော်ဝင်းရှေရင်ဦးလာရီပါနှင့်နေပြည်အောင်စုမြန်မာနိုင်ငံတော်ပါနှင့်ပြမှုဆိုင်ရာဥပဒေပုံမှ420အရာဆွဲချက်တင်ခြင်းအထယ်ဖို့ချွေအတွက်အင်ရောင်းဝင်စာချုပ်ချုပ်ဆိုခြင်းကိစ္စပြမှုအင်္ဂါရက်နေ့အကြောင်းဝင်ခြင်းရှိမရှိဆုံးဖြတ်ချက်ဤအမှုတွင်တတိခန့်ကာကြီးတိုင်ချက်တွင်ဖော်ပြသလိုအိမ်ရောင်းဝယ်ပြုလုပ်ခြင်းလည်းမဟုတ်အိမ်ဖိုးငွေကိုရှောက်ထားသူကပေးဆက်ရန်ပြက်ကွက်ခြင်းလည်းမဟုတ်ပဲအထည်ဖိုးကြွေများကိုပေးဆက်ရန်ပြက်ကွက်ခဲ့ခြင်းသာဖြစ်ကြောင်းတွေ့ရသည်အထည်ဖိုးကြွေအတွက်အိမ်ကိုအရောင်းဝယ်ပြုလုပ်သည့်သဘောစာချုပ်ချုပ်ဆိုကြခြင်းသာဖြစ်သည်သမတ်ထားသောကာလအတွင်းရှောက်ထားသူများကအထည်ဖိုးကြွေများကိုလုံးဝပေးဆက်ခြင်းမဟုတ်ငွေကြေး13,000ကိုနှစ်ကြိမ်ခွဲ၍ရဝတ္တဥက္ကဋ္ဌထံပေးသွင်းခဲ့သည်အထည်ဖိုးငွေများကိုပြည့်ခြင်းများရှိ၍သာလျှင်ရှောက်ထားခံရသူအမတ်နှစ်ကလက်မခံခဲ့ခြင်းဖြစ်သည်ဤချိန်နေတွင်ရှောက်ထားသူများအနေဖြင့်အထည်များကိုရယူစဉ်ကအထည်ဖိုးငွေများကိုပြန်လည်ပေးဆက်ရန်ရည်ရချက်ရှိဦးမဆိုသာပေရှောက်ထားသူများ၏အပြုအမူမှာမယိုးမပြောက်သောသဘောမရှိဘဲပရိညင်ချုပ်ဖောက်သည့်သဘောရှိသဖြင့်တရားမကြောင်းအရာရေးယူသင့်သည့်အမှုမျိုးသာဖြစ်သည်ပြမှုကြောင်းအရာရေးယူသင့်သည့်အမှုမျိုးမဟုတ်ပေရှောက်ထားသူများအတွက်ဥညွန်လိုင်းတရားရုံးချုပ်ရှင်နှင့်ရှောက်ထားခံရသူများအတွက်တဥတန်းသောလက်ထောက်ညွန်ကြားရေးမှုရှင်နှင့်ချုပ်ယုံနှင့်ဥတင်မြင့်တရားရုံးချုပ်ရှင်နှင့်မလားမြောက်ကလာပါမြို့နယ်တရားရုံးပြည်မှုကြီးအမှန်990နှင့်မြင်းဆောင်94တွင်တဲခန့်ဦးလာရီဒေါ်ပြိုင်းတို့အပေါ်ပြည်မှုဆိုင်ရာဥပဒေပုံမှား420အရာဆွဲချက်တင်သောအမိန့်ကိုဦးလာရီတို့ကမချေနှက်သဖြင့်ရန်ကုန်တိုင်းတရားရုံးအရှေ့ပိုင်းခရိုင်တွင်ပြင်ဆင်မှုလျှောက်ထားရာအောင်မြင်မှုမရသဖြင့်တရားရုံးချုပ်တွင်ဤပြင်ဆင်မှုကိုဆက်လက်လျှောက်ထားလာခြင်းဖြစ်သည်အမှုမှာမြောက်ကလာပါမြို့နယ်စားမြင်ဆွဲရက်ကွက်ဈေးပတ်လန်281နှင့်ဦးလာသွင်းက30/9/93နေ့ကမြောက်ကလာပါမြို့နယ်စားမြင်ဆွဲရက်ကွက်အရာနှစ်လန်အမှတ်901နှင့်ဦးလာရီဒေါ်ပြိုင်တို့မှမြေကွက်အမှတ်900ပေ20အမြောက်60မြေကွက်နှင့်မြေကွက်ပေါ်ရှိနေကိုတန်ဖိုး35,352ချက်ဖြည့်ရောင်းချသဖြင့်ဝယ်ယူခဲ့ကြောင်း30/4/94နေ့တွင်ရဝတ္တဥက္ကဋ္ဌရှိတွင်အိမ်ကိုလက်ရောက်ပေးရရန်တောင်းခံတော်လဲလွှဲပြောင်းပေးရခြင်းမပြုဘဲအိမ်ဖိုးငွေကိုပါလိမ့်လဲအလွယ်သုံးစားပြုသဖြင့်ဦးလာရီနှင့်ဒေါ်ပြိုင်တို့အပေါ်ဥပဒေအရရေးယူပေးရန်မြောက်ကလာပါမြို့နယ်စကန်တွင်တတိကံကာကြီးတိုင်ချက်ကိုရေးဖွင့်ရမှပေါ်ပေါက်လာတော်မူဖြစ်သည်ရှောက်ထားသူများ၏ရှင်တွေကပြင်ဆင်မှုအကြောင်းပြချက်အဖြစ်တင်ပြရ၌မူလယုံတည်လို့သည်ရဲစခန်းတွင်တိုင်တန်းခဲ့စဉ်ကအိမ်ဖိုးငွေ35,352ချက်ကိုလိမ့်လဲအလွယ်သုံးစားပြုလုပ်ကြောင်းတိုင်ချက်ရေးဖွင့်ခဲ့တော်လဲရုံရှိတွင်ထွက်ဆိုရရင်မူအထည်ဖိုးကြွေကြံွေ35,452ချက်ကိုတောင်းမြသည်ဖြင့်ရဲစခန်းသို့ပထမအကြိမ်တိုင်ကြပြီးရဝတာရုံတွင်ညှိနှိုင်းရာရဝတာကတတိခန့်ခါခွေအိမ်အယောင်းဝင်စာချုပ်ကို30/9/93နေ့တွင်ချုပ်ဆိုကြကြောင်းစာချုပ်ချုပ်ဆိုသည့်နေ့မှာ9လပြည့်သည့်နေ့30/4/94နေ့တွင်စာချုပ်ပါတက်မှုအကျွေးကိုပေးဆက်ရန်သဘောတူသည့်ပရိညင်ပါသည်ဖြင့်ရောင်းဖောင်စာချုပ်သားဖြစ်ကြောင်းပေါ်ပေါက်ပြီးရှောက်ထားသူများကရဝတ္တဥက္ကဋ္ဌဦးတင်လာမှတဆင့်အကျွေးပေးဆက်နိုင်ရန်ငွေကျပ်13,000ကို6,000တစ်ကြိမ်5,000တစ်ကြိမ်ပေးဆက်ခဲ့ကြောင်းထို့သို့ပေးဆက်ခဲ့တော်လဲရှောက်ထားခံရသူများကငွေတလုံးတခဲတည်းများသဖြင့်အင်ကိုတောင်းခံရတွင်ညှိနှိုင်းများသဖြင့်ဒုတိယအကြိမ်အမူအားတိုင်တန်းခြင်းသာဖြစ်သည်ဟုပေါ်ပေါက်ကြောင်း
တယ်လို့ဤအစစ်ခံချက်အရာထဲဖို့ဂျန်ဝင်းသသိန်း9352ချက်ကိုတောင်းခံမရသဖြင့်တိုင်တန်းခဲ့ခြင်းသာဖြစ်ကြောင်းပေါ်ပေါက်သဖြင့်တရားမှကြောင်းအရာအထည်ကျေးရလိုမှုသာဆွဲဆွေးရမည်ဖြစ်ကြောင်းလိမ့်လည်မှုမြောက်စေတော့သောထောက်ခံသောသတိခံချက်မရှိကြောင်းလျှောက်လေတင်များသည်ရှင်းနေချုံရုံကိုဇာလိုက်ပါဆောင်ရသောလက်ထောက်ညွှန်ကြားရေးမှုကလည်းသက်သေထွက်ဆိုချက်များအရလျှောက်ထားသူများသည်အထည်ရောင်းရင်ပြောကအထည်ယူသွားပြီးအထည်ပိုးငွေကိုမပေးနိုင်၍အိမ်ကိုအရောင်းဝင်သဘောတူစာချုပ်ချိုးဆိုတော့လေအိမ်မပေးကြောင်းကိုသာတွေ့ရကြောင်းလိမ့်လည်ပြီးငွေယူခဲ့ကြောင်းမပေါ်ပေါက်သဖြင့်မူလတရားရုံဤစစ်ချက်တွင်လိမ့်လည်၍မယုံမဖြောက်သောသဘောဖြင့်ငွေ35,352ချက်ပေးရစီရန်သိဆောင်ခဲ့သည်ဟုဖော်ပြချက်မှာမှန်ကန်ခြင်းမရှိကြောင်းအယောင်ချရန်သွေးဆောင်ပြီးလိမ့်လေကငွေယူခဲ့ကြောင်းမပေါ်ပေါက်၍မူလမြို့နယ်တရားရုံနှင့်ရန်ကုန်တိုင်းတရားရုံတို့၏အမိန့်များမှာမှန်ကန်သည်ဟုမဆိုနိုင်ကြောင်းလျှောက်လေသည်ဤမှုတွင်လျှောက်ထားသူများကဥလာသွင်းအားလိမ့်လေ၍မယုံမဖြောက်သောသဘောဖြင့်ငွေ35,352ချပ်ပေးအပ်စီရန်သွေးဆောင်ခဲ့သည်ဟုဖော်ပြကမူလမြို့နယ်တရားရုံကပြည်မှုဆိုင်ရာဥပဒေပုံမှန် 420 အရဆွဲချက်တင်ခဲ့သည်ကိုတွေ့ရသည်တို့ဖြစ်ရာလျှောက်ထားသူများ၏ပြုလုပ်မှုမှာလိမ့်လည်မှုမြောက်သောမြင်သာသည့်သတိခံအထောက်အထားရှိမရှိစစ်ဆေးရမည်။လျှောက်ထားခံရသူအမှတ်နှင့်ဥလာသွင်း၏သတိခံကာကြီတိုင်ချက်တွင်အိမ်ကိုတမိုးငွေချ35,352ချက်ဖြင့်ဝယ်ယူခဲ့ကြောင်းနှင့်30/4/94နေ့တွင်အိမ်ကိုလွှဲပြောင်းပေးရခြင်းမပြုဘဲအိမ်ဖိုးငွေ35,352ချက်ကိုပါလိမ့်လည်လွှဲသုံးစားပြုကြောင်းဖော်ပြတိုင်ချခဲ့သည်ကိုတွေ့ရသည်။ဥလာသွင်းကရုံးရှိတွင်ထွက်ဆိုရတွင်မူဥလာဤနှင့်တော်ပြိုင်းတို့ကအထည်ရောင်းပေးမည်အမျက်ကိုသုံးမည်အရင်ကိုပေးပါမည်ဟုပြောသည်ဖြင့်အထည်33,000ကျော်ဖို့ပေးလိုက်ကြောင်းငါးလခန့်အကြာတွင်အရှုံးပေါ်နေ၍ပစ္စည်းထပ်ပေးရန်ပြော၍15,000ဖို့ထပ်ပေးလိုက်ကြောင်းနှစ်ခုပေါင်းလာပေးမည်ပြောတော့လဲပစ္စည်းနဲ့ငွေကိုပါမပေးကြောင်းရှိလာခန့်အထိဆောက်တော်လဲငွေနဲ့ပစ္စည်းများ၍ရဲစခန်းကိုတိုင်ကြောင်းရဲစခန်းမှာတရားခန်းနှစ်ဦးကိုခေါ်ပြီးမေးရဟုတ်ပါသည်ဟုပြောကြောင်းရဝတယုံတွင်ညီနိုင်ရဥလာရီတော်ပြိုင်တို့က၎င်းတို့ပိုင်အိမ်ကိုအဖိုးစာနာချပြီးယူရန်ပြော၍ရဝတယုံတွင်တသိခန်းကာခွေတစ္စာချုပ်ကိုချုပ်ဆိုခဲ့ကြောင်းထွက်ဆိုထားသည်ကိုတွေ့ရသည်တော်ရင်မြင့်လူပြနှင့်ဤထွက်ဆိုချက်တွင်လည်းငွေနှစ်ရပောင်းအပေါ်တံပိုးထားပြီးအိမ်ကိုယူလိုက်ကြောင်းရဝတယုံတွင်တံပိုး35,352ချက်ဖြင့်စာချုပ်ပြီးအိမ်ကိုဝယ်ခဲ့ကြောင်း၎င်းတို့က6လနေခွင့်ပြုခဲ့ကြောင်းရဝတမှာ9လနေခွင့်ပေးရန်ပြော၍ခွင့်ပြုခဲ့ကြောင်း9လပြည့်သော30/4/94နေ့တွင်တရားခံများကငွေလည်းမပေးဖဲလည်းမပေးကြောင်း၎င်းတို့ကတရားဆွဲမည်ပြောရာယုံကြမှရှင်းမည်ဟုပြောကြောင်းထွက်ဆိုထားသည်ကိုတွေ့ရသည်။ရဝတဥက္ကဋ္ဌဦးတင်လာလူပြလေးကထွက်ဆိုရာတွင်ဥလာဤတို့ကဥလာသွင်းတော်အေးမြင့်တို့အားငွေ3,000ခွဲပေးရန်ရှိသည်ဖြင့်9လအတွင်းငွေမပေးနိုင်ကအိမ်ကိုပေးမည်ဟုပြောဆို၍ရဝတယုံတွင်တသိခန့်ခါခွေတစ္စာချုပ်ကိုပြုလုပ်ပြီး၎င်း၏ရှေ့တွင်လက်မှတ်ရေးထိုးကြကြောင်းစားချုပ်ပြီးတလားခန့်အကြာတွင်ဥလာဤတော်ပြိုင်တို့ကငွေ8,000လာသွင်းသည်ဖြင့်လက်ခံထားလိုက်ကြောင်းနောက်တလားခန့်အကြာတွင်ဥလာဤတို့ကငွေ9,000ထပ်မံလာသွင်းကြောင်း၎င်းကဥလာသွင်းတို့ထံအကြောင်းကြားရာတွင်ဥလာသွင်းတို့ကငွေပြေးမှလက်ခံမည်ဟုပြောကြောင်းနောက်ပိုင်းတွင်ငွေလာမသွင်းကြောင်းအိမ်ကို3,000ခွဲဖြင့်တံပိုးဖြည့်ပြီးရောင်းချရင်ညီနိုင်ရမရခဲ့ကြောင်းစသည်ဖြင့်တင်းမြထွက်ဆိုသည်ကိုတွေ့ရသည်ယောဂတာဥက္ကဋ္ဌဦးတင်လာအားပြန်လည်မေးမြန်းရာတွင်အောက်ပါအတိုင်းထွက်ဆိုထားသည့်30/8/93ရက်နေ့စွဲပါကျွန်တော်ညီနိုင်ပြုလုပ်ခဲ့သောစာချုပ်သည်အမှန်တကယ်အင်အယောင်ဝယ်ပြုလုပ်သည့်စာချုပ်မဟုတ်ဟုဆိုလျင်မှန်ပါသည်တံပိုးငွေ35,352ချက်မှလည်းဥလာဤတော်ပြိုင်တို့ကဥလာသွင်းတော်အေးမြင့်တို့ကိုပေးရန်ရှိသောအထည်ပိုးငွေကိုတံပိုးထား၍ချုပ်ဆိုသောစာချုပ်ဖြစ်သည်ဆိုကမှန်ပါသည်အထက်ပါသတိများ၏ထွက်ဆိုချက်အရငွေချက်35,352ချက်မှအထည်ပိုးပေးစေရန်ရှိသောငွေများသာဖြစ်ကြောင်းပေါ်ပေါက်ပြီးထိုငွေများကိုမပေးဆက်နိုင်သဖြင့်အိမ်ကိုအယောင်းဝယ်ပြုလုပ်သည့်သဘောစာချုပ်ချုပ်ဆိုခဲ့သည်ကိုသာတွေ့ရသည်
Tu tu sa jau cho so bhi nao shao ta tu miya ka ngwe cha shi taong ta chen, ngwe cha ngha taong ta chen, su su pao ngwe ta taong tong taong cha pe tuin to le, yin ngwe ko shao ta kan ya tu, amma ni ka lam kan ka chaong tu ya di. Pimu saya ubre poma liya na se miyao ya ma, dia khan di ta u diyao a le pya chen, yin tu le pya ta pye to tu ka, pya si ta zong diya go, tu ta ba a piya ke ya chen, mi yu mu pya to ta bo pye le pya chen sa to cha miya ne ninyo ya pe mi. ee mu rin ta te khan ka chi taan cha duin po pya da lo, en yang wai pyu lo chen la ma ho, en po ngwe go shao ta tu miya pe a yan, pya kwa chen la ma ho be, a te bo chwe miya go pe sa yan pya kwa ke chen na pya chan tu ya di. A te bo chwe a chwa en go yang wai pyu lo di ta po sa chou chou su cha chen na pya di. ta ma ta to ka la duin shao ta tu miya ka, a te bo chwe miya go long wa ma pe sa chen ma ho, ngwe cha ta taong tong na go na chen kwa yi, ya wa ta o ka ta chan pe duin ke di. a te bo ngwe miya go a bi a chi, miya shi yue ta lin shao ta ka ya tu ma ne ka lam khan ke chen pya di. ee chen ni rin shao ta tu miya ne pya, a te miya go ya yu sen ka, a te bo ngwe miya go bian le pe sa yan yue cha ma shi hu ma so ta be. shao ta tu miya ee a piu mu ma, mi yu ma piao to ta bo ma shi be, pre nyun chu pao di ta bo shi ta pya, chi a ma zao ya ee yu ten di a mu miu ta pya di. pya mu zao ya ee yu ten di a mu miu ma ho pe, to zao mu la miu ne ti a yung ka. shao ta tu miya a po rin, pya mu sa ya u ri po ma liya na se ya sui cha ten no a me ne, ye me go di piu ke to yang gong ta in ti a yung shi ban kien yi a me miya go, pe pe ya be mi. a ta ba zao miya zao, ee pien se mu go kwen piu yue, shao ta tu u la yi ne, do pya inu a, u ri po ma liya na se ya sui cha ten ke to, miya gu la ba miu ne ti a yung ne, ye me go di piu ke to yang gong ta in ti a yung shi ban kien yi a me go pe pya bi, shao ta tu miya a mu ma 所以这么点米六张，阿妹差嘛来的。